နာမီးလေသူကစိတ်မချမ်းသာတာရောပြက်တာရောဘာလို့ဒီသာပြောနေရောအေးသူပြောတာအမှန်လားပဲငါတို့ပြောလိုက်မှာဘယ်သူကပြက်တာလဲဟဲ့နင်တော့အေးနော်အေးငါမပြောချင်တော့နင်အေးဘယ်ချက်မပြောတယ်ဒီဘိုင်းနာနားလိုက်နင်အားပြောရင်ဟင်းငလုံးစင်ငလုံးစင်ငလုံးစင်မဟဲ့ငလုံးစင်ဟာငါမလို့ချင်တော့နော်နင်ဟဲ့ဟဲ့ဟုတ်ကြတယ်မဟုတ်ပဲလေငါမိုးလိုက်ပဲဟဲ့ဘာမိုးလိုက်ပဲကြည့်လေဘာနေငါတော့မနေရပဲရှိနေရပဲရှိရမမကတော့ရရှိရေမွေးတာရနေရပဲရှိရဲ့ဟုတ်ပါဘူးမုတ်သားပဲစားရမယ်ဟဲ့ငါလည်းလိုက်မယ်ဒီကနေရာလေးလိုက်တာလိုက်လို့ရတာရဲ့ဒါပေမဲ့နိမဆက်နေနေစားရမယ်ဟဲ့ငါလည်းငါပါဆက်နေတာလည်းစားမှာစိုးလိုက်ခမုံရစားဘူးကောင်းလာတာဟာငါရေးလေးလည်းတက်လို့ကောင်းလိုက်တာဟဲ့တုံးရတယ်ချောင်းဆိုဒိုးမရတော့နဲ့လည်းတက်လာလိုက်ပေါက်ချပလိုက်တယ်တို့တော့နဲ့ကိတစလိမ့်မအောင်မကြိုက်တာပါဟာတော်ပြီတော်ပြီခဲ့ဒီနေ့ကလည်းစကားပြောတာဆင်ပြေငါပြန်တော့မယ်ဆက်စီတော့ပါလေမင်းလည်းလာအောင်ပါလေဒီခဲ့ဘာစားရလဲဘာမှမပြန်ပြလို့ရှာနေရပါဟုတ်လို့လားဟုတ်တာပေါ့ဟောက်လည်းပြီးတော့ငါပြန်တော့မယ်ခင်ဗျာပြောပြန်အဲ့လိုပြန်ပါလေညီနဲ့ရှိနေတယ်ရံပဲဖြစ်နေတာငါငါပြန်လာပဲကောင်းပြီးရောပြီးနေမှာလေပြက်တယ်ဟာကျင်းနေလားကျင်းနေတယ်အော်လည်းပြက်ဟာပြက်တယ်ဟာပြန်ပါလို့ဂိမ်းဆော့ရလေကွာဟာဂိမ်းနေစောအာပတ်ဆိုင်ရတဲ့ဂိမ်းဆော့ဟုတ်လားငါ့ကိုရှင်းပြပါဒီငါရှင်းပြငါခုဆော့နေတဲ့ဂိမ်းနဲ့မယ်အစိမ့်လက်ကြီးတဲ့သူကအပြစ်မှာကစားလို့ပဲ6កောင်ကြီး4កောင်ကြီးပြင်ချာချာငုံပြီးမပြစ်ခင်ငကားကြိုင်းနေနဲ့အချားစလော့ခင်းတွေကိုငွေငားကြံကနေခါယူစားလို့ရတယ်ကွာဒါအပြင်တူးတွေတူးတွေကိုလည်းကန်ဆန်းလို့ရတယ်သူတွေဆိုအစား80နဲ့ဒီနေ့မှာ4ကျင်ကန်ဆန်းလို့ရပြီတူးတွေဆိုအစား900နဲ့သူ့ပဲလည်းမီးစေစားပေးထားတယ်ကွာဒါတွေမကသေးပဲဘောလုံးချစ်သူတွေအတွက် PDI Sport ကနေလည်းဘောလုံးဝဲတွေကိုစိတ်ကြိုက်လောင်းလို့ရတယ်ကွာဂိမ်းကို Android version သုံးသူတွေအတွက်ပေးတို့မှာဒေါင်းလုဒ်လုပ်နိုင်ပြီး iOS မှာများတော့ Safari ထဲဝင်ပြီး www.saintlucky123.com လို့တိုက်ရိုက်ရှာပြီးဒေါင်းလုဒ်လုပ်လို့ရတယ်ကွာ။ငွေရင်းငွေတို့ကိုလည်းကြားခံမလို့ပဲ24နိုင်ငံလောက်ဥပေးထားပြီး KB ဝေပေးရနေပြီးတော့နှိမ့်မြသွားတော့ငွေရင်းငွေတို့လုပ်နိုင်တယ်ကွာ။အတေးသေးသေးနဲ့ဆိုရင် Saintlucky 4កောင်ကြီး6កောင်ကြီး Facebook Page နဲ့ Fiber နံပါတ် 399-964-2000-23 ဘာနေဆက်သွယ်မြင်လို့ရတယ်ကွာ။ဒီကွာငါလည်းဆော့ကြည့်လိုက်ပြီ။ဟေ့ဟိုတော့ကြည့်တော့ဆေးပြောက်ဖို့ကောင်းလိုက်တယ်။အေးလေအားနေရန်ဖြစ်နေ။ဒါပေမဲ့ကော်မလေးတော့ချစ်စရာလေးပေါ့။မမကြိုက်ဘူး။ကြိုက်တော့ကြိုက်သူ့မှာဖဲကြီးနဲ့။ဟာမင်းကလေအခုကြည့်လေကွာသူ့ပြက်သွားပြီ။ဟေးအားဆိုင်တော့လေငါဝင်လုံးမယ်ကွာ။ဟေးမင်းဝင်လုံးမယ်ဆိုလို့ရှိရင်ငါသူ့ဘဲနဲ့သူ့နဲ့လုံးဝပြန်ဆင်းပြီးတော့တွှှ့လိုက်သူ့ဘဲ။အေးအားလည်းတွားမယ်။တွားမယ်။ခရက်တူနဲ့တွေ့တယ်စိတ်မပြတ်ဘူးဟာဒါစိတ်ပြတ်မှာလေဗျာတေးအောင်ကျွန်တော်စိတ်ပြတ်မှာမဟုတ်ဟုတ်လို့လားဗျာခင်ဗျားတို့ကလည်းအများတိုင်းရရန်ပြင်းနေတော့ဘာမှလည်းပျော်ရွှင်မှုဘာမှလည်းစိတ်ကြမ်းတာမှုရလို့လဲတိတ်ရတာပဲဗျာဟုတ်လို့လားဗျာအားနေရန်ပြင်းနေရကြီးကျွန်တော်ကမထင်ပါဘူးကျွန်မလည်းပြတ်မှာလားဗျာကျွန်တော်ခင်ဗျားလက်တိတ်ပြတ်ဗျာကျွန်တော်ဟိုးဘက်ကနေခဏလေးရောက်ပြီပါလေစိတ်ညစ်နေတယ်အဲ့ဒါမှမလာဘူးစိတ်ချော်တော့ဘာလဲမင်းကလည်းနေရင်ပြတာလေဟုတ်တယ်မင်းသူ့နဲ့တွေ့ရင်အများနဲ့စိတ်ညစ်နေတယ်အခုလည်းမင်းတို့ပြောလိုက်မယ်ဗျာဘာလဲဘာလဲကျေနပ်ပြီဘာလဲရမင်းတို့အခုပြောလိုက်မှာဟုတ်လားခဏလေးစောင့်နေဟဲ့ချက်လိုက်ပါလေလာပါဦးဟောလေခုနကဲလို့ရလာပြောလာအဲ့ဒါအားနိုင်ရဖြစ်နေတာစိတ်ညစ်နေဘူးလားငါလည်းဟုတ်ပါလေလာမီးလေသူကစိတ်မချမ်းသာတာရောပြက်တာရောဘာလို့ဒီလာပြောနေရောအေးလေသူပြောတာအမှန်လားပဲငါတို့ပြောလိုက်မှာဘယ်သူကပြက်တာလဲဆာဆာခိုင်းနေတယ်ကျွေးဆယ်မီလိုက်ပြက်ဖို့မဟုတ်လို့စိတ်ညစ်ဖို့လည်းမကောင်းဘူးဗျာဟောအဲ့လိုကဆယ်မီလိုက်ပြက်မယ်ထင်ခဲ့တာမအားလို့မားတာပဲကွာတော်ပါကွာထားလိုက်ပါတိုင်းနေပါဟ
ไล่มาไล่ตามมาตู้นี้เนี่ยอุ๊ยลงขึ้นได้ไม่ตามมาอันนี้อาการเลยมั้ยเจอแล้วพี่ครับเนี่ยนี่แจ่มมาคือมาตะมิดๆดาวดีเลยนะจะตัวเนาะเนี่ยป่ะจอยเปลี่ยนช่องเลยครับอ่ะเดี๋ยวครับพี่ครับนี่บ้านเนี่ยเลยถูกเลยเออไปพูดใช้พูดเออเจ้าว่ามาพาเนี่ยเจ้าว่ามาพาเนี่ยมันเลยเจ้าไม่รู้แกเอาพาลูกจ้าဟုတ်ကဲ့မင်္ဂလာပါခင်ဗျာစင်နဂီ application ကိုစောကသားချင်းနေတော့ Play Store ကိုဝင်ပါစင်နဂီ application ဆိုပြီးရိုက်ချပါဒါမှမဟုတ်စင်နဂီဒုတိယမြန်မာဆိုပြီးရိုက်ချရရပါတယ်ခင်ဗျာ iPhone 3 Bluetooth တွေဆိုရင် server ရွေးဝင်ပြီးတော့ www.sinnagi123.com ဆိုပြီးတော့ရိုက်ချပြီးတော့ download နိုင်ပါတယ်ဟုတ်ကဲ့ပြီးရဆိုရင်တော့ install မောင်းမိပါဟုတ်ကဲ့ပြီးရင် open ကိုနှိပ်ပြပါခင်ဗျာပြီးရင် password ကိုရှစ်ရှစ်လုံးဆိုပြီးတော့ရိုက်ထည့်ပေးပါပြင်လုံးဝင်ပြီပါခင်ဗျာအဲ့ဒါကောက်ဝင်ရင်ဝင်ပါဆိုတာလေးကိုနှိပ်ပါခင်ဗျာပြီးရင်ကောက်တိခွင့်ရင်ကိုနှိပ်ပါဟုတ်ကဲ့ပြီးရင်တော့ကျွန်တော်တို့သုံးပြီးဖုန်းနံပါတ်လေးကိုရိုက်ထည့်ပေးပါခင်ဗျာဟုတ်ကဲ့ပြီးရင်ကြာတဲ့ကုန်းနံပါတ်လေးကိုရိုက်ထည့်ပေးပါဟုတ်ကဲ့ပြီးရင်ကျွန်တော်တို့ password လေးကိုထည့်ပေးပါနော်ဒီ password ကငွေသုံးခွင့်ထုတ်ချိန်မှာသုံးပြီးလို့ရပါတယ်ခင်ဗျာဟုတ်ကဲ့ပြီးရင် password ကိုနောက်တစ်ချိန်ထည့်ရိုက်ပေးပါโอเคပြီးရင်မိတ်ဆက်ကုတ်လေးပေါ်လာပါခင်ဗျာမိတ်ဆက်ကုတ်မှာမိတ်ဆက်ပြုံးလို့ရှိရင်မိတ်ဆက်ကုတ်လေးရိုက်ထည့်ပေးပါဒါမှမဟုတ်မရှိဘူးဆိုရင်တော့ကြော်မီယိုနှိပ်ပါโอเคအကောက်အောင်မြင်လာဖွင့်လာပါပြီပြီးရင်ကောင်းမီယိုနှိပ်ပါโอเคကျွန်တော်တို့သုံးပြုမဲ့နံပါတ်လေးကိုရိုက်ထည့်ပေးပါပြီးရင်ဒီပြုပေးပါအကောက်အောင်မြင်တာပွင့်လာပါခင်ဗျာပြီးရင် software ကိုယူပတ်ဆိုင်ကိုနှိပ်ပေးပါပြီးရင်ငွေဖြည့်နည်းကြည့်ရတဲ့ငွေထုံးနည်းကြည့်ရအောင်နှိပ်ပြီးတော့စော်ကားနိုင်ပါခင်ဗျာငွေသွင်းထုတ်ရန်အတွက်အေဂျင့်ကြားခိုင်းနိုင်မလို့ပဲ KPTB ဝေပေးနေ24နိုင်ကိုယ်တိုင်ငွေသွင်းထုတ်လို့ပြီးတော့စော်ကားနိုင်ပါတယ်ခင်ဗျာ